စစ်တပ်နဲ့ပြည်နယ်အစိုးရကိုအလိုမရှိကြောင်းစတင်ဆန္ဒပြလို့ဖမ်းဆီးထောင်ချခံခဲ့ရတဲ့ရခိုင်ပြည်ကြောင်သားတမကကကြောင်သားလေးဦးဒီကနေ့မနက်ပိုင်းမှာ၆ရက်၁၀ပြီးစစ်တွေကျင်းထောင်ကပြန်လည်လွတ်မြောက်လာပါတယ်။ပြည်နယ်တရားရုံးကထောင်နဲ့ရှော့ရှော့ပေးထားလို့ပြန်လည်လွတ်မြောက်လာတာဖြစ်တယ်လို့ရခိုင်ပြည်ကြောင်သားတမကကဘုံပြန်ကြရေးဦးဆောင်ကော်မတီဝင်တယောက်ကပြောပါတယ်။ လွတ်မြောက်လာသူတွေဟာရခိုင်ပြည်ကြောင်သားတမကပြန်ကြားရေးတောင်းခံကုကြုံနိုင်တီတွဲဖက်ပြန်ကြားရေးတောင်းခံကုဦးတန်းနိုင်ကျောက်ဖြူပညာရေးကောလိပ်ကကုမြတ်စိုးဝင်းနဲ့ရခိုင်ကြောင်သားတမကတက္ကသိုလ်များရန်ကုန်ကကုကောင်းထုံးတို့ဖြစ်ပါတယ်။ အနာဒီဆိုရလက်ထက်2020အောက်တိုဘာ19ရက်နေ့ကစစ်တွေမြို့မှာရခိုင်ပြည်ကျောင်းသားတမကကဥဆောင်ပြီးဖက်ဆစ်စစ်တပ်လူမရှိကိုလိုနီအစိုးရအလုံးရှိစားတဲ့စားသားတွေကန်ဆောင်ပြီးဆန္ဒပြခဲ့စဉ်မှာဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်။ကျောင်းသားတွေကိုတော့စစ်တွေထောင်မှ၆နောင်ထားပြီးနိုင်ငံတော်စူပူအောင်လို့စော်မှုပုံမှန်900ခါခွေတဘာဝဘေးရန်ရဲ့စီမံခန့်ခွဲမှုဥပဒေပုံမှန်29ရက်နေ့တရားစွဲဆို
ကျောင်းသားတွေကအယူခံတက်ခဲ့တာကြောင့်ရခိုင်ပြည်နယ်တရားလွတ်တော်ကတနင်္လာနေ့6လကြာခံစီဖို့2022ခုနှစ်ဒီဇင်ဘာမှာအမိန့်ချမှတ်ခဲ့တာဖြစ်ပါတယ်။ကျောင်းသားတွေဆန္ဒပြခဲ့ခြင်းဟာရခိုင်ပြည်နယ်အတွင်းစစ်တပ်နဲ့ရခိုင်တပ်တော် AA တို့တိုက်ပွဲပြင်းထန်နေပြီးလူနေချိရာအတွင်းလက်နက်ကြီးတွေကြားကကလေးလူကြီးတေဆုံးမှုတွေဖြစ်ပွားနေခြင်းလည်းဖြစ်ပါတယ်။ဒါ့ပြင်ရခိုင်ပြည်နယ်ကမြို့နယ်9ခုအပါအဝင်ချင်းပြည်နယ်ပလောဝမြို့နယ်တွေကိုအင်တာနက်ပြတ်တောက်ထားတာတနည်းကျော်ကြာမြင့်နေတဲ့အချိန်လည်းဖြစ်ပါတယ်။ဒါကြေးစနာပြခဲ့တာကြောင့်ဖန်စီထိန်သိမ်းခံထားရတဲ့ကျောင်းသားတွေကိုပြန်လွတ်ပေးဖို့နဲ့တရားစွပ်စွဲမှုတွေဆက်လက်မပြုလုပ်ဖို့နိုင်ငံတကာလူ့ခွင့်ရေးအဖွဲ့တွေအပေါင်းဝင်အရက်ဖွဲ့လူမှုဖွဲ့စည်းဆဲဘက်ကလည်းပြီးခဲ့တဲ့2020နိုဝင်ဘာလအတွင်းမှာ NLD အရက်သားဆွေးရကိုတောင်းဆိုခဲ့ပြုပါတယ်ခင်ဗျာ။